So number two to complete the sentences with an opposite comparative adjective. So ဒီအောက်က sentences တွေကိုဘာနဲ့ဖြည့်ခိုင်းလဲဆိုတော့ opposite comparative adjective သူဒီမှာဆိုရင်ဘယ်လိုပေးထားလဲဆိုတော့ example ကြည့်မယ်ဆိုရင် number 1မှာ the music is too loud, can we go somewhere quieter? So သူကရှေ့မှာပေးထားတဲ့ adjective ရဲ့ဆန့်ကျင်ဘက် opposite ကိုထည့်ပေးရမယ် so ဒီမှာဆိုရင် loud ပေးထားတယ် right? So loud ရဲ့ဆန့်ကျင်ဘက်ကဆူညံတာဆိုရင်တိတ်ဆိတ်တာဆိုတော့ quiet ဖြစ်မယ်အဲ့ဒါမှcomparative form ပြောင်းပြီးတော့ quiet ဖြစ်ရမယ်နော် so သူပေးထား adjective ရဲ့ opposite comparative adjective ကိုထည့်ပေးရမယ်ဟုတ်တယ်နော် okay so number 2ကနေ CC ကိုကွက်ကိုဘယ် adjective ကပေးထားတဲ့ opposite ဖြစ်မယ်ကွက်ကိုစဉ်းစားပြီးတော့ထည့်မယ်ပြီးတော့ရင်ဖြည့်ပြန်တိုက်ရမယ်နော်so check လုပ်ကြည့်အောင် so number 2မှာကြည့်ကြည့်အောင် the 10 train is too slow there's a blank one at 10:20 so there's a အရင်ဆုံး slow ရဲ့ opposite adjective ဆိုရင် fast ဖြစ်ဟုတ်တယ်နော် so comparative ထည့်မယ်ဆိုတော့ faster spelling လေးမှန်အောင်ပေါ့မယ်နော် faster faster okay so number 3 you're late why weren't you here blank so late ပြီးထားရဲ့ so သူရဲ့ဆန့်ကျင်ဘက်ဆိုရင် early so comparative ထည့်မယ်ဆိုတော့ earlier ဟုတ်တယ်နော် so earlier earlier and then number 4 £200 a night is too expensive have you got any blank rooms so expensive ရဲ့ opposite adjective က cheap so comparative ထည့်မယ်ဆိုတော့ cheaper have you got any cheaper rooms ဒီပိုတက်တာရဲ့အခန်းရှိလားပေါ့and then number 5 this flat is too far from the city center I need somewhere blank so what is the answer yes far ဆိုရင်စနေမှာဆိုရင်ပိုနီးရဆိုရင် near ကို ပေါင်းမယ် near nearer the last one this exercise is easy can I do something blank something more difficult easy စနေမှာဆိုရင် difficult ရှိမယ် so comparative form ပြောင်းတော့ more difficult ဖြစ်သွားရမယ်နော် okay so ဒါလေးလည်းနားလည်မယ်နော်so number 3ဆက်ကြည့်အောင် so check it check the correct sentence so ဘာမှတူမပေးထားဘူးမှန်တဲ့စာကြောင်းကို tick လုပ်ပေးအောင်မယ် so ဒီမှာတော့ example မပေးထားဘူး1 to 6ရှိမယ်စာကြောင်းကိုတွက်နှစ်ကြောင်းစီရှင်းပေးရမယ်အကုန်မှန်တဲ့ဟာပေါ့ grammar ရအောင်ဘာရအောင်အကုန်မှန်တဲ့ correct sentence ကို tick လုပ်ပေးအောင်ရမယ်နော်ဒါလေးကိုကိုရင်ဖြည့်မယ်ပြီးတော့ရင်ပြန်တိုက်ကြမယ် okay
Okay, so let's check. So start from number 1. So yesterday was more hot than today. Next thing is yesterday was hotter than today. So which one is correct? Yes, the second one. Hotter not sure more hotter. Okay, so number 2. She's taller than her brother. She's taller than her brother. So than or that, which is correct? Yes, than. Taller than her brother. Bullshitting. Okay, number 3. I'm the most young person in the class. I'm the youngest person in the class. So the answer is yes, I'm the youngest person. Right? Okay, so second one. Number 4. This exercise is most difficult in the book. This exercise is the most difficult in the book. Yes, the most difficult in the book. So your superlative ရေးအခါမှာရှေ့မှာ most အပြင်မှာ there ပါထည့်မယ်နော် the most difficult, the youngest လို့လား So number 5. I've got 3 sisters. I got 3 sisters. So have got or only got? Yes, I have got. ပြောချင်တာငါမှာအမ3ယောက်ရှိ I have 3 sisters. ဒါတော့ဒီမျိုးရေးလိုက်တော့ I have got 3 sisters. ဟုတ်မယ်နော် So the last one. She hasn't got a good job. She no got a good job. She hasn't got a good job. Hasn't got no got machine. No. Okay, so ဒါလေးလည်းရမယ်ဆိုတော့နောက်တစ်မျက်နှာသွားရအောင် Reading and speaking. Live at the top. Okay, so number 1 စကြည့်ရအောင် Look at the skylines and match them with the cities. Do you know the names of any of the buildings? Which city do you think has the tallest skyscrapers? So ဒီမှာချက်ဘာကြီးလောက်ခိုင်းရလဲဆိုတော့အရင်ဆုံး skyline ကိုကြည့်မယ်ဆိုတော့သူပြရတဲ့ဟိုအောက်ကပုံလေးပေါ့နော်အဲဒီပုံလေးကိုကြည့်မယ်ပြီးတော့ရင်ဒီ box ထဲမှာ share city စိတ်နဲ့တွဲပြီးမယ် matching လုပ်ခိုင်းတာပေါ့ပြီးတော့ရင် Do you know the names of any of the buildings? အဲ့တော့ဒီအောက်ကပုံလေးကဘယ်လိုပြောမလဲအမဲရောင်နဲ့ပဲပြင်ထားရဆိုပေမဲ့ချက်မြင်နေရတယ်လေအဲ့တော့ဒီတွေက bell buildings ရဲ့နာမည်ကိုသိလဲ And then which city do you think has the tallest skyscrapers? So ဘယ်မြို့မှာကအမြင့်ဆုံးအရှည်ဆုံးပေါ့နော်အမြင့်ဆုံးဒီမိုးမျှော်တိုက်တွေ skyscrapers တွေရှိရလို့ထင်နေတယ်So အရင်ဆုံးပထမဆုံးချက်အနေနဲ့အောက်က skyline ကိုကြည့်မယ် A ကနေ F ထိ6ပုံရှိမယ်ပြီးရင်သူ့ရဲ့ city တွေနဲ့တွဲပြီးမယ်ရမယ်နော်အဲ့တော့ဒီမှာဆိုရင်မြို့လေးဖတ်ကြည့်မယ်ဆိုရင် Istanbul, Rome, Sydney, New York, Paris and Moscow အဲ့ဒီ6မြို့ရှိမယ်ပေါ့နော်အဲ့ပုံလေးတွေကိုတချို့ဟာရတယ်တည်ရတချို့ဟာရတယ်မတည်ရပါနိုင်တယ်အကောင်လုံးတည်ရတယ်ဖြစ်နိုင်တယ် So တည်မတည်ဒီကွာကိုပုံလေးလေးနဲ့ဖြစ်နိုင်တဲ့မြို့လေးကိုတွဲကြည့်မယ်ပြီးတော့ရင်ချက်ဖြည့်ပြင်လိုက်ကြရမယ်နော်Okay, so ချက်ဒီလောက်ဆိုရင်တော့ matching လုပ်ပြီးလောက်ပြီထင်တယ်နော် so ချက်ဖြည့်တိုက်ကြည့်အောင် so နံပါတ် A ပုံ A ပုံမှာချက် A ပုံကချက်တော်တော်များသိလိုက်မယ်နော် so မဖြစ်မယ်ဒါဘယ်ပုံဖြစ်မလဲyes
Paris. Yes, and then number B. Which city do you think? Let me look here. So Paris B Bobby, and then yes, number B is Rome. Rome, no? Okay. And then number C. C let no? Yes, New York. Okay, and then number D. Yes, Istanbul. And then number E. Yes, Sydney. And the last one is Moscow. Okay, yeah, no? So ကျွန်တော်ဒါလေးပြီးတော့နောက်မေးခွန်းကိုဆက်သွားမယ်နောက်တစ်ခု do you know the names of any of the buildings so ကျွန်တော်ဒီအောက်ကမြင်တဲ့ပုံတွေထဲမှာ buildings တွေရှိရတယ်ဒီလိုဟာမျိုးတွေဒီလိုဟာတွေso ဒီ buildings ရဲ့နာမည်တွေကိုသိလားရဲ့ဆိုကိုသိတဲ့ဟာတွေပြောလို့ရတယ် and then ဒါတော့ကျွန်တော် skip ခဲ့မယ်ပေါ့နော်ကိုသိတဲ့လောက်ပြောလို့ရတယ် so answer တော့အတိအကျမရှိဘူးကိုသိတဲ့ဟာတွေပေါ့မသိရင်လည်းကိစ္စမရှိဘူး Okay, and then which city do you think has the tallest skyscrapers? So, ဘယ်မြို့မှာဒီအမြင့်ဆုံးမိုးမျှော်တိုက်တွေပေါ့နော် skyscrapers တွေရှိရလို့ထင်တယ် So ဒါလည်းခြေတို့ရဲ့ own answer ပဲပေါ့ So ကိုကဘယ်မြို့မှာဒီ skyscrapers တွေအမြင့်ဆုံးရှိရလို့ထင်တယ်အမြင့်ဆုံး skyscrapers တွေရှိရလို့ထင်တယ် maybe New York or Paris ဒါကိုယ့်ရဲ့အမြင်ပေါ့နော်ဒါလေးတွေကကိုတငယ်ချင်းရှိနေ discuss လုပ်လို့ရတယ်ဟုတ်မယ်နော် Okay so number 2ကိုဆက်သွားရအောင်so read the introduction to the article and answer the questions so introduction ကိုဖတ်မယ်ဆို article ရှိရပေါ့နော်အောက်မှာရှိရပြီးတော့မှဒီ question တွေပြန်လာဖြစ်မယ်ဟုတ်မယ်နော် so introduction လေးသွားရှိရအောင် so ဒီမှာခေါင်းစဉ်ဒီမှာရှိရ living the high life ဆိုပြီးအောက်မှာတိုက်အမြင့်ကြီးပေါ့ဒီအောက်မှာနာမည်တက်ပေးထားတယ် Eureka Tower Melbourne မှာရှိတဲ့ဒီ Eureka Tower ကိုပြထားရ so intro စဖတ်ကြည့်အောင် intro ဒါလေးပေါ့ Okay so let's start Once skyscrapers around the world are full of offices not apartments In 2000 only 3 buildings higher than 200 meters had apartments in them So ဒီတိကြည့်မယ်ဆိုရင်အရင်တော့ဆိုရင်ပေါ့နော်ဒီမိုးမြတိုက်တွေမှာတဲ့တကဘာလုံးမှာရှိတဲ့မိုးမြတိုက်တွေအများစုကဒီရုံးခန်းနေနဲ့ပြည့်နေတဲ့ဒီတိုက်ခန်းတွေမပါလူငယ်တွေမပါဒီ apartments တွေမဟုတ်ဘူးတဲ့ဒီ2000လောက်ကြာမှစပြီးတော့ဒီမီတာ200ချက်ပို့ပြီးတော့မြင့်တဲ့ဒီ buildings 3ခုမှာစပြီးတော့ apartments တွေပါလာတဲ့ Okay and then Today, there are more than 250, many of them luxury apartments for rich people who want to live the high life. So အခုဆိုရင်တော့ဒီ luxury apartments တွေအများကြီးရှိရပေါ့နော်တိုက်အမြင့်ကြီးနဲ့ဒီချမ်းသာတွေနေဖို့ပြီးရင်ဘဝဒီ high life တွေမှာနေခြင်းတဲ့တွေတော့ပေါ့နော်ဒီ apartments တွေ luxury ဖြစ်တဲ့ဟာတွေအများကြီးရှိအများကြီးရှိလာပြီပေါ့ And then better technology makes life at the top easier. Lifts can now travel much faster, more than 40 mph. mph ကကျအတူကောက်ရေးထားတာသူ့ရဲ့အရှည်ကောက်က mile per hour ကိုပြောတာ miles per hour တနိုင်မိုင်လုံးကိုပြောတာ Also the buildings don't move so much in the wind anymore so အခုဒီပိုကောင်းတဲ့ technology တွေကြောင့်ဒီဘဝပို့ပြီးတော့လွယ်ကူလာရဲ့ and then lifts can now travel much faster so လက်တွေကားတွေကပို့ပြီးတော့လည်းမြင်သွားနိုင်ပြီ and then more than 40 mph အဲ့ဒါပို့ပြီးတော့သွားနိုင်ပြီပေါ့နော် Also the buildings don't move so much in the wind anymore so လေတိုက်ရုံနဲ့ဘယ်လိုပြောရမလဲတိုက်တွေကမရိုင်းပေါ့မရိုင်းပေါ့ So what it's like to live on top of the world so ဒီတိုက်မြင့်ကြီးမှာနေကဘာရဲ့ဒီအမြင့်ဆုံးမှာနေရတယ်လို့ပေါ့အဲ့လိုနေရတာဘယ်လိုဖြစ်မလဲ so ဒါ intro လေးပေါ့ရမယ်နော် so အောက်ကကျန်တာတော့ပြီးမှဆက်ဖတ်မယ် so အပေါ်က question တွေတွားလို့အောင်တွားဖြည့်ကြည့်အောင် okay so question က3ခုရှိရယ် so intro ဖတ်ပြီးသွားပြီဆိုတော့ question တွေဖတ်ကြည့်အောင် so number 1 what's the difference between skyscrapers today and in the past so ဒီတော့ကျွန်တော်အခု intro မှာဖတ်ရတဲ့မှာဖြည့်ပါတယ် so ကိုယ့်ကိုဖြည့်ကြည့်မယ်နော် so number 2ဆိုရင် what kind of people want to live in skyscrapers these days and then number 3 what makes living in skyscrapers easier nowadays so ဒီကကျတော့ तू က
skyscrapers ရဲ့အရင်တော့နဲ့အခုကြားက difference ပေါ့နော်အဲ့ဒါပါလေနောက်တစ်ခုကကျတော့ဘယ်လိုလိုမျိုးတွေကဒီ skyscrapers တွေမှာနေချင်းလဲ and then နောက်ဆုံးတစ်ခုကကျတော့အခုဒီ skyscrapers တွေမှာတဲ့လွယ်ကူကူနေနိုင်မှုဘာလုပ်ပေးလဲပေါ့ဆိုဒီသုံးခုအတွက်ဖြေကိုစဉ်းစားပြီးတော့ဖြေကြည့်မယ်ပြီးတော့ရင်ကျတို့ဖြေပြန်တိုက်ကြည့်မယ်နော် okay Okay, so share ဖြေတိုက်ကြည့်အောင်ဆိုတော့1အတွက်ဖြေပေါ့နော်အဲ့တော့အရင်တော့လည်းအခုနဲ့ဒီ skyscrapers ကဘာကြီးကွာခြားလာလဲဆိုတော့ကျွန်တော်ဘာကြီးဖြေလို့ရအောင်သူ intro ထဲမှာပဲပြန်ကြည့်မယ်ဆိုရင်ဒါအရင်တော့ပေါ့နော်1ဆိုတော့အရင်တော့ so သူကအရင်တော့ they used to be offices နော်အရင်တော့ဆိုရင်ဖြေဒီရဲ့အတိုင်းတော့ဖြေလို့မရဘူးပေါ့နော်စာကြောင်းကကွက်ကိုတင်တယ်လို့ပြန်စီမယ် so အရင်တော့ဆိုတော့ they used to be offices ပြီးတော့မှအခုနောက်ပိုင်းဆိုရင်now more of them are apartments အခုကျတော့ apartments တွေအများကြီးရှိလာပြီ offices တွေပဲမဟုတ်တော့ရမယ်နော် so they used to be offices and now more of them are apartments so that difference so number 2 what kind of people want to live in skyscrapers these days so ဘယ်လိုလူမျိုးတွေဒီ skyscrapers တွေမှာနေခြင်းလဲ so what kind of people yes rich people who want to live the high life so rich people လို့ဖြေလဲရတာမှမဟုတ်ရင် rich people who want to live the high life want to live in skyscrapers these days ဒါမှမဟုတ် rich people ပဲထည့်လို့ရတယ်okay နော် so number 3 what makes living in skyscrapers easier nowadays အခုမှပို့ပြီးတော့ဒီမုံညွှန်တိုက်တွေမှာနေဖို့အတွက်ဘာကလွယ်ကူအောင်လုပ်ပေးလဲ so တို့တိုက်မြင့်ရင်နေအဓိကကဘာလို့လဲတို့တက်လေကားရလို့မယ်နော် so list for ပြီးတော့ better technology တွေပါ so better technology ဒါမှမဟုတ် live ပေါ့
better technology and lifts can now travel much faster. The buildings don't move so much in the wind. ဒါလေးဖြေလို့ရတယ်။ဟုတ်မယ်နော်။ Okay, so ဒီ3ခုအတွက်လည်းဖြေရမယ်နော်။ so နံပါတ်3ကိုတွားရအောင်။နံပါတ်3ကကြတော့ဒါကကြတော့ကိုယ့်ကို practice လုပ်နေတဲ့ partner ရရှိရဲ့တကယ်ချင်းညီများရဆိုရင် group နဲ့ခွဲလို့ရတယ်။ဒါရအရှိန်မှလည်းတွေးခဲ့ပြီးပြီ။ပတ်တဲ့ reading ဖတ်ရင်ကြတော့2ယောက်ရှိရင်နှစ်ဖွဲ့ခွဲပြီးတော့ဖတ်ခိုင်းတယ်။ကဒီမှာကြတော့နှစ်ခုလုံးစာဖတ်လိုက်မယ်ပေါ့နော်။အဲ့တော့ကိုယ့်ကိုပြန်ပြီးတော့practice subject တွေကြတော့လူများရဆိုရင်နှစ်ဖွဲ့ခွဲပြီးတော့တစ်ဖက်စီဖတ်မယ်ပြီးတော့ရင်တယောက်နဲ့တယောက်ပြန်ပြီးတော့ information ဖတ်လိုက်မယ်ပေါ့ရမယ်နော်။အခုတော့ချင်းတူနှစ်ခုလုံးဖတ်လိုက်မယ်။ဆိုဒီမှာ work in two groups Group A, read about Ross Caldor, Aroni, and Eureka Tower. Group B, read about Mike Palumbo and Water Tower Place. So, di ma lu niya o jang ne niya na ku jang to pa hai na. Namen no? So, cheo pa ji ya. Okay, so cheo da intro out ma shi ye. So, A o yin pa ji no? So, Ross Caldor, Aroni, 54, Eureka Tower, Melbourne, Australia. So ဘေးမှာပုံလေးလည်းထည့်ပေးရတယ်။ So အသက်က54နှစ်ရှိ။ So Melbourne မှာနေချက်ခုနအပေါ်မှာတွေ့ခဲ့တဲ့ tower လေ Eureka Tower Australia မှာရှိ။ Okay, so စဖတ်ရအောင်။ Ross Caldor Aruni is CEO of the Medical Research Charity. So သူကဒီ Medical Research Charity ရဲ့ CEO တယောက်ပေါ့။ And then she and her husband lived in another skyscraper before they moved into the 91st floor Eureka Tower in 2006. So သူနဲ့သူ့ယောက်ျားကဒီသူ2006မှာဒီ Eureka Tower ရဲ့61လွှာကိုအလွှာကိုပြောနော်61လွှာမြောက်ကိုမပြောင်းခင်မှာအရင်ရှိမှလည်းသူနောက်တခြားသော skyscraper တခုမှာသူတို့လင်းမြန်းညံနေခဲ့တဲ့ At nearly 300 meters, it was then the world's tallest apartment block. So အဲ့မှာကြတော့အဲ့ world's tallest apartment PKA. They live on one of the highest floors of the building with their son, Gideon, and Ross loves it. So there were a means on the third money, I took that Gideon, Ross got it. The boy it's not because of the apartment itself. She says it's very much about looking outside. It's not about the inside. So သူကဘာကိုတိုက်တာလဲဆိုတော့ apartment ကိုပဲတိုက်တာမဟုတ်ဘူးသူပြောထားရပေါ့နော် She says it's very much about looking outside အပြင်ကိုကြည့်ရတာပို့ပြီးတော့သဘောကျတယ်အထဲကိုမဟုတ်ဘူးတဲ့ So she never gets bored with the view So ဘယ်တော့မှဒီ view နဲ့ပတ်သက်ပြီးတော့မပြင်းသွားဘူးပေါ့နော် view ကြည့်ရသူတိုက်မြင့်ကြီးကနေမြင်ရတဲ့ view ကကြပို့ပြီးတော့လှတယ်လေဒီကောင်းဒီတန်လည်းပို့ရတယ်ဟုတ်တယ်နော် So every time I look out of the window it looks different I notice something new Soဘယ်မှာပြန်ကြည့်လိုက်တိုင်းအမြဲဘယ်ပြောချိုးစမ်းနေရဲ့ a different ဖြစ်နေရဲ့ I noticed something new တခုခုထူးခြားတာကိုသတိထားမိခဲ့ရဲ့ They are building an even taller block of apartments nearby so သူတို့နာ nearby ဆိုအနီးနားကိုပြောသူတို့အနီးနားမှာဒီထက်ပိုမြင့်တဲ့ဒီ apartments တွေစောင့်နေရတယ်တွေ့ရရဲ့ So we'll lose part of our view says Ross but we can't really complain so အဲ့တိုက်ဆောက်ပြီးပါဆိုရင်သူတို့ရဲ့ view ကကွယ်သွားမယ်ဒါမဲ့သူတို့ complaint တက်လို့တော့မရဘူးပေါ့ so နားလည်မယ်နော်ဒီအထိ Okay so now the bite once she's ready to drive Gideon to school Ross doesn't listen to traffic reports so သူကသူ့သားလေးကိုကျောင်းပို့ဖို့ ready ဖြစ်တဲ့အခါမှာသူကဒီ traffic reports ပေါ့နော်သတင်းတွေပိုင်းနားမထောင်ဘူး I just look out of the window so ဘယ်မှာပြောလဲသူကြည့်လိုက်တယ် She says I have two ways we can go And I can see the traffic from here and take the better one. So တို့တော်ရလမ်းလမ်းရှိရဲ့သူအပေါ်ကနေပဲကြည့်လိုက်ရင်ဒီကားလမ်းကြောမြင်ရတယ်ပေါ့နော်ပြီးတော့ပိုကောင်းတဲ့ဘက်ကတို့သွားရဲ့ There's no need to check the weather either. You can see where the clouds are. But you can't see the ground when the clouds are low. So ပြင်ရာသီဥတုချင်းမျိုးလဲ check လုပ်စရာမလိုဘူးလေတို့ကပြင်းမောက်အနေကြည့်လိုက်အောင်မြင်ရရပေါ့နော်ဒေတာလားမဟုတ်လားပေါ့Okay, so ဒီတစ်ပိုက်လည်းနားလည်မယ်နော် So now the bite. Nature can seem a long way away, but it's only a 3-minute walk to the park. So တို့ကနေပြီးတော့ပန်းရံလေးကိုလမ်းလျှောက်သွား3မိနစ်ပဲကြာရဲ့ When Gideon was little,
Ross says he came back from a friend's and said, "Mommy, we played in the park." And I said, "No, that was their garden." So ဒါကတော့သူ့ဝင်နေနဲ့သူ့တန်းငယ်တော့အကြောင်းပြပြဟာသူ့တန်းငယ်တော့အဲ့သူတငယ်ချင်းအရာဆော်ပြီးပြင်လာတော့သူ့ပန်းငယ်ထဲမှာဆော့ခဲ့လို့ပြောရဲအဲ့သူပြင်ကြတယ်ပန်းငယ်မဟုတ်ဘူးဒါသူတို့ရဲ့ဟားတယ်ပေါ့နော်အဲ့သူ့ရဲ့ကိုပန်းဥယျာဉ်ပြောလိုက်တယ်တဲ့ဆိုဒီမှာကျွေးတူဘာမှမပေါ့သူ့တန်းငယ်တော့အကြောင်းပြဟာ Okay, now the bite. The family are fine with heights, but visitors sometimes find it more difficult. So, di man niye tay man niye midaji ya asin piye da me da khai ja yin di apian lai ede ya nene that twi ko no. We had one babysitter who was so stressed out she couldn't come back. So, through my babysitter ကလေးချင်းတယောက်ရှိခဲ့ပူရဲ့အရန် stress ပြီးပြီးပြန်မလာနိုင်ခဲ့ဘူးပေါ့နော်ဒီအမြင့်ကြောက်လို့နေမှာပေါ့ and people's ears often pop on the journey app just like in an aeroplane okay so ဒီမှာတော့ခုလက်ရှိနေတဲ့ဒီ Eureka Tower အကြောင်းကိုပြောဟာသူနဲ့သူဒီတိုက်အကြောင်းရမယ်နော်ဒါကချေ A ရဖတ်မယ်ဟာအောက်မှာဆိုရှယ်ပုံလေးပြဟာ the view from Eureka Tower the Eureka Tower အနေနဲ့မြင်ရတဲ့ view ကိုပြဟာမှတ်တယ်နော်မြင်ပဲပေါ့okay so ကျတော့ A ပြီးတော့ပြီဆိုတော့ B ကိုဆက်ဖတ်မယ်နော်so B မှာကျတော့ Mike Palumbo 50 Water Tower Place Chicago US ဒီမှာလည်းပုံပါတယ်50ပေါ့အတိုင်း50ရှိပြီသူကကြတော့ဘယ်မှာနေလဲဆို US Chicago မှာနေရဲ့ Water Tower Place Okay, so Mike Palumbo was born in the suburbs of Chicago. So ဒီမှာစကားလုံးတွေ့မှာ suburb ကဘာလဲဆိုတော့မြို့စုံဟာမြို့ဆိုတာအဲ့ Chicago ရဲ့မြို့စုံမှာမွေးခဲ့တယ် However, when he went to school in the center of the city, he felt at more home there. ဒါပေမဲ့သူကျောင်းသွားတဲ့အခါမှာသူမြို့လေးကိုကျောင်းသွားတဲ့အခါမှာအဲ့မှာပို့ပြီးတော့သူcomfortable ဖြစ်တယ်ပေါ့နော် I loved it he says ဆို SAYS က says လို့မထွက်ဘူးနော် says လို့ထွက်မယ်သူကြိုက်ခဲ့တယ် he often looked up at the 343-meter John Hancock Tower and dreamed of living in a place like that one day so သူမကြာခဏအဲ့တိုက်မြင်တစ်ခုပေါ့နော်343 meter မြင်တဲ့ဒီ John Hancock Tower လို့ခေါ်တဲ့တိုက်မြင်ရသူမြင်မကြည့်ပြီးတော့အဲ့မှာတနေ့နေနိုင်မယ်ဆိုတော့ dream ပေါ့နော်တနေ့နေရမယ်ဆိုတဲ့စိတ်ကူးရင်နဲ့ and then when Mike became a financial trader he made a lot of money on the money market so he bought an apartment in a 262-meter skyscraper opposite John Hancock Tower so to financial trader ကြတဲ့ကုမ္ပဏီတွေပြောတာ financial trader တယောက်ဖြစ်လာတဲ့အခါမှာသူဒီဈေးကွက်ထဲမှာပတ်စံတွေအများကြီးရတယ်ပေါ့နော်အများကြီးစုနေပြီးတော့သူ apartment ဝယ်လိုက်တယ်သူဝယ်လိုက်တဲ့ apartment ကကြတော့ John Hancock Tower သူငယ်တော့နေချင်းလို့စိတ်ကူးရင်နဲ့ John Hancock Tower ရဲ့မြင်နေချင်းလိုက်ပေါ့နော် opposite ဆိုသူ့ရဲ့ရှေ့မှာရှိရဲ့ 262-meter skyscraper ဆိုသူကကြတော့နည်းနည်းတော့ဟိုကလည်းနည်းနည်းလေးနေတာပေါ့262 မီတာမြင်တဲ့ဒီ skyscraper ပေါ့I'm at apartment where I get the 8-bedroom apartment is on the 64th floor of Water Tower Place, which has 74 floors. Oh my god. So that I mean, no? The tower the cool constantly that she upon no constantly lo she my to like the harap. There's a chastely you like it. So Mike lives there with his wife, Veronica, and they look down on most of the other skyscrapers around. So to me, my to Navy, or I try the two papa machine, Munya Taitipo, not to do telling me how they do it. Okay, so now the bite. Mike got job offers from Wall Street in New York, but he never wanted to leave Chicago. I just love this view, he says. So သူကဒီ New York က Wall Street ကနေအလုပ်တွေ offer တွေလာပေမဲ့သူကဒီ Chicago ကနေမထွက်သွားခြင်းဘူးတဲ့ဆိုဘာပြောလဲဆိုတော့ဒီ view ကိုပဲသူသဘောကျရပေါ့နော် When I wake up in the morning the first thing I do is open the blinds and let the sun come in It doesn't get any better
so သူဘာပြောထားလဲဆိုတော့သူမနဲ့မိုးလင်းအိမ်ရထားရနေပထမဆုံးလုပ်တဲ့အရာက blind တွေကိုဖွင့်နေဆိုတော့ blind ကိုသူတို့လိုက်ကာပေါ့နော်အဲကန်းဒီသတင်းမောက်မှန်နေမှာကာရတဲ့လိုက်ကာတွေကိုဖယ်လိုက်တယ်နေအောင်ဝင်အောင်ပေါ့နော်ပြီးရင်နေအောင်အိမ်ထဲဝင်ကြကလုံးဝကောင်းဆုံးပဲပေါ့အဲ့ဒါကောင်းတာမရှိတော့ဘူးတဲ့ Believe it or not Mike is scared of heights but he's okay with them through windows so ယုံမိုက်ကကြတော့အမြင့်ကြီးကြောက်တယ်ဒါပေမဲ့ဗလင်းမောက်တွေရတယ်ဆိုရင်တော့ဗလင်းမောက်တွေကတော့အဆင်ပြေတယ်ပေါ့နော် When he sees a team of window cleaners outside he always think I would not want the job ဆိုသူအပြင်မှာဒီ window တန်ရှင်းလုပ်တဲ့လောက်တက်ရှိလေဗလင်းမောက်တွေလိုက်ပြီးတန်ရှင်းလုပ်ပြအဲ့လိုလုပ်နေရမြင်သူအမြင်တွေးရပေါ့နော်အဲ့လိုမျိုးဘယ်တော့မှမလုပ်ဘူးလို့တွေးရအမြင်ကြောက်တာဟုတ်စင်ကဆုံးတစ်ပိုက်ဖက်ကြည့်အောင်The 64th floor is obviously not the easiest place to have small children, but amazingly, Mike and Veronica have twins. It can take a long time to get everybody and everything into the lift. Are there any other disadvantages to living there? I'm a dog lover, says Mike, but there are people who don't want them in the building. So the 64လွှာကကြတော့တောင်တန်တွေနေမဟုတ်ဘူးတဲ့ကလေးနဲ့နေဖို့တော့ပေါ့နော်တို့မှာအမွှာ2ယောက်ရှိရဲ့အမွှာရှိရဲ့ပြီးတော့ရင် it can take a long time to get everybody and everything into the lift so ဓာတ်လေကားနဲ့ဆိုရင်တော့တော်တော်ကြာမယ်ပေါ့နော်အပေါ်ရောက်ဖို့အဲ့တော့သူကခွေးချစ်တဲ့သူပဲဒါပေမဲ့ဒီ building မှာကျတချို့တွေကျတော့ခွေးတွေပါရင်မချင်ကြတော့အဲ့လိုခွေးမွေးဖို့သဘောမတူလိုက်မကြိုက်တာရရှိရဲ့ so ဒါကသူနေရနေရလဲသူ့ရဲ့မိသားစုတောင်းနေပြောတာ so အောက်ကဘာရေးထားလဲဆိုတော့ the Palumbo's view of Chicago's John Hancock Tower so ဒါကကြတော့ဒီ Palumbo ရဲ့ view ကနေမြင်နေရတဲ့ John Hancock Tower ရဲ့မြင်ပဲ okay နော် so ဒီမှာအဓိကသူတို့ရဲ့ကိုယ်ပိုင် apartment နေနဲ့သူတို့ရဲ့ဒီမိသားစုအချင်းချင်းအကြောင်းလေးပေါ့နှစ်ယောက်အကြောင်းဖတ်လိုက်တယ် okay so ဖတ်ပြီးတော့ပြီဆိုတော့ပေါ်ပြန်လာရအောင်so အခုဘာလုပ်ရမလဲဆိုတော့ answer the questions so question ဖြေတဲ့အခါမှာကြာရင်တော့အခု200လုံးစာဖတ်ပြီးသွားပြီဆိုတော့ကိုကြိုက်တဲ့လူကြောင်းဖြေမယ်ပေါ့နော်နှစ်ခုလုံးဖြေခြင်းတပါဆိုလဲရတယ်ဒါပေမဲ့တစ်ခုဖြေလိုက်မယ်ပေါ့နော်အရင်ဆုံး so group A ဝဲရွေးမလား B ဝဲရွေးမလား A ကိုရွေးဆိုလဲ A နဲ့ပတ်သက်တဲ့ဟာတွေပဲဖြေမယ်ပေါ့ရမယ်နော် so question 1 to 6ရှိရဲ so question လေးရင်ကြည့်အောင် so number 1 where did they live when they were younger so ဒါကနှစ်ခုလုံးအတွက်ချင်းဖြေလို့ရတဲ့မေးခွန်းတွေပဲပေါ့နော်အဲ့တော့ငယ်ငယ်တော့ဗမာနေခဲ့လေ and then number 2 how tall is the skyscraper they live in do they live near the top of it so တို့ခုလက်ရှိနေရဲ့ဘုံမြော်တိုက်က skyscraper ကဘယ်လောက်မြင့်လဲပြီးရင် do they live near the top of it so အမြင့်ဆုံးနေရာမှာတို့နေရာလားပေါ့နော်and then are there any taller skyscrapers near theirs so တို့တိုင်းနဲ့အနီးနားမှာတို့ချက်မြင့်တဲ့ဒီ skyscrapers ရှိလားတဲ့ okay and then are they scared of heights so အမြင့်ကြောက်ကြလားပေါ့and then number 5 what do they love about living there so အမှနေရတာကိုဘာကြိုက်လဲပေါ့လို့ချက်ဒီကြောင့်ကြိုက်လဲပေါ့ and the last one what are the disadvantages အဲ့ဆိုးကျိုးတွေရောဘာရှိလဲပေါ့so ဒီမေကွန်ချခုအတွက်ကိုက A ယူရဆိုရင် A မှာအဖြေတော့ပြန်ရှာမယ် B ကမှ B မှာအဖြေရှာပြီးတော့ဖြေကြည့်မယ်ရမယ်နော် so ဒါကတော့အရင်ဆုံးကွက်ကိုစဉ်းစားပြီးတော့ဖြေကြည့်မယ်okay so ပြီးတော့မှချက်အဖြေလေးပြန် check လုပ်ကြနော်
Okay so ချေတို့ဒီလောက်ဆိုရင်တော့ဒီလောက်ပြီနော် so ချေတို့ဖြည့်တိုက်တဲ့အခါမှာတော့ချေနှစ်ခုလုံးတိုက်ပေးမယ် so A ကိုစကြည့်အောင် A ဆိုတော့ Ross Calder Aroni နဲ့ချေတို့ Eureka Tower အကြောင်းပေါ့နော် A သမားကြီးอ่ะ okay so အရင်ဆုံး where did they live when they were younger သူတို့အရင်တော့ပေါ့နော်ဘယ်မှာနေခဲ့လဲဆိုတော့ချေတို့ပြန်ကြည့်မယ်ဆိုရင်ဒီမှာ live in another skyscraper before they moved so another skyscraper in another skyscraper no that's it okay number 2 how tall is the skyscraper they live in do they live near the top of it so ဘယ်လောက်မြင့်လဲ so at nearly 300 meters so they live on one of the highest floors of the building so on one of the highest floor ဒီမှာအတိုးလေးဖြည့်ပေးလိုက်ရအောင်နော် so 300 meters ဒါသူမြင်နေတာပေါ့ပြီးတော့ရင် do they live near the top of it so yes they do လို့ပဲဖြည့်လိုက်ရရမှာမဟုတ်ရင် on one of the highest floors လို့ဖြည့်လိုက်ရ so yes or no နဲ့ဖြည့်ခြင်းနဲ့ရရဲ့သူ့ရဲ့ဟိုအဖြည့်ပြန်ပေးလိုက်ရ okay as you wish okay number 3 are there any taller skyscrapers near theirs so သူတို့တိုက်နီးနားမှာပေါ့နော်သူတို့ထက်မြင့်တဲ့ skyscraper တွေရှိသေးလားတဲ့ so သူတို့ထက်မြင့်တဲ့ဟာကိုသူတို့နားမှာအခုစောင့်နေပြီဆိုတော့ကျတော့အခုတော့ဘယ်လိုပြောရမလဲမပြီးသေးဘူးဒါပေမဲ့ရှိတော့ရှိလာမှာပေါ့နော် so yes son ပေါ့ yes son အဲ့တော့မှဆို detail ပေးခြင်းလဲဆိုရင် they are building an even taller tower nearby နောက်ကဆက်ထည့်လို့ရတယ်အတူကပဲဆိုရင်တော့ yes son ပေါ့ okay and then are they scared of heights so အမြင့်ကြောက်ကြတာတဲ့ so သူတို့ပြောရမှာမပါဘူးနော် so no so the family are fine လို့ပါတယ် fine with heights ဆိုတော့အမြင့်မကြောက်ကြဘူး right so answer က no ဖြစ်မယ် okay and then what do they love about living there အမှန်နေရသူတို့ဘာကြိုက်လဲ so what is the answer အဓိက the view ပေါ့ဟုတ်တယ်နော် view ကိုကြိုက်တာ so just only the view ဒါလေးပဲဖြစ်ပြန်ရပြီ and the last one what are the disadvantages so disadvantages ရပါဖြစ်မယ်yes some visitors find it difficult being up so high တချို့ဧည့်သည်ကြတော့လာရင်ဒီအလဲလာရင်ကြတော့အရင်မြင့်သွားကြတော့နည်းနည်းနေရခက်တာတို့အဲ့လိုမျိုးပါဖြစ်တာမျိုးရှိ right so ဒါလေးဖြည့်ပေးလို့ရတယ်so ဒါ A သမားအတွက်ပြီးသွားပြီ so B သမားရေးကြည့်ရအောင် Mike Palumbo and Water Tower Place okay so the first question where did they live when they were younger so သူတို့အရင်တော့ဘယ်မှာနေခဲ့လဲ question ရတူတူပဲ so ဘယ်မှာနေခဲ့လဲyes ဒါငယ်ငယ်တော့နေခဲ့တဲ့နေရာဆိုရင် in the suburbs of Chicago right okay number 1 to answer okay and then number 2 how tall is the skyscraper they live in do they live near the top of it ဒါလည်းချေတူတူပဲဘယ်လောက်မြင့်လဲသူတို့အမြင့်ဆုံးနေရာမှာနေလားပေါ့ so ဘယ်လောက်မြင့်လဲဆိုတော့ချေဒီမှာနှစ်ခုရှိရနော်မရောစင်သူနေနေရာကအခုလက်ရှိသူ့ရဲ့ apartment က262 meter နော်ဒါဆိုသူ့ရဲ့ dream apartment တကယ်သူဝယ်လိုက်တာကလောက်ပဲရှိရနော်262 meters ပြီးတော့ကောသူတို့နေနေညာမြင့်လားဆိုတော့ yes 64ဆိုတော့မြင့်တယ် right so ဒါလည်းအပေါ်ကဟန်နဲ့တူတူပဲ on one of the highest floors okay and then number 3 are there any taller skyscrapers near this ဒါတော့ရှိသေးကြ yes ဆိုသူ့ရဲ့ dream apartment ကြီးရှိမှရှိရဲ့ John Hancock Tower okay now ဒီမှာဆိုရင် yes there is are they scared of heights so are they scared of heights ဆိုတော့ချေတို့ Mike ကတော့ကြောက်တယ်ဟုတ်တယ်နော်အမြင့်ကြောက်တယ်ဒါပေမဲ့ तू ကကြတော့ဒီ green မောက်တွေနဲ့ကာလာပြီးတော့အဲ့လိုတော့မကြောက်ဘူးဒါပေမဲ့ချေတို့ဖြေရင်ကြတော့ short answer ဆိုရင် yes ပေါ့ okay and then what do they love about living there so အမှန်နေရတာဘာကြိုက်လဲသူတို့လည်း the view ပဲဟုတ်တယ်နော် view ကြည့်ရကြိုက်တယ်သူတို့ရဲ့ဒီ window ကနေပြီးတော့အောက်ကိုကြည့်ရတဲ့ view တွေကြိုက်တယ် okay the last one what are the disadvantages so disadvantages ရပါဖြစ်
ဆိုဒီမှာကျဒါကကိုယ့်ရဲ့ဒီ test မှာခြုံပြီးတော့ကိုပဲချက်ဒီ disadvantages ဖြစ်မယ်ဆိုတော့ကိုယ့်ကိုခြုံရေးလို့ရတယ်ချက်ဒီမှာမြင်တော့ဆိုရင်တော့သူတို့ကတိုက်ကအရင်မြင်တော့ဒီဘယ်လိုပြောရမလဲတိုက်ကြီးကနေထွက်လာဖို့ကြားတယ်ဒီဓာတ်တွေကစီးရကြားတယ်ပြီးတော့သူခွေးတွေမွေးလို့မရဟုတ်တယ်နော် so no dogs are allowed ပြီးတော့ it takes a long time to get out of the apartment so တိုက်ပေါ်ကနေဆင်းလာဖို့လေလေကားမပြောရင်ဓာတ်လေကားနဲ့ဆင်းတော့နည်းနည်းတော့ကြာမယ်လေဟုတ်တယ်နော်ဒီလိုချက်လေးတော့ disadvantages တွေနဲ့ထည့်လို့ရတယ်ဆို dog lover အနေနဲ့ဆိုရင်တော့ dog မွေးလို့မရဘူးပေါ့so ဒါကတော့ချိန်မြင်တယ်လို့ပေါ့ဒါမယ်နော်ကိုဒီပြင် disadvantages ရှိသေးတယ်လို့ဖြစ်ရင်ထည့်ရေးလို့ရတယ်okay so ဒါက A သမား B သမားချက်ကို question တွေဖြည့်တိုက်ပြီးသွားပြီ so ရမယ်နော်so ရင်းလေးလည်းကိုယ့်တော့တစ်ခါထပ်ပြီးတော့ဖတ်ကြည့်လို့ရတယ် practice လုပ်ကြည့်လို့ရတယ် reading practice book okay now so number 4ကိုဆက်ကြည့်မယ်ဆိုရင် find a partner from the other group ask and answer the questions in 3 so ဒါကတော့ချက်အပေါ်မှာ group နဲ့ခွဲလုပ်ထားတဲ့လူတွေအတွက်ဆက်လုပ်လို့ရတဲ့ exercise ပေါ့နော်အဲ့တော့ group ခွဲလုပ်ထားရဆိုရင်ကိုက A ကဆိုရင် B ကလူတယောက်နဲ့ရှာမယ်ပြီးတော့ဒီ question တွေကိုပြန်လည်ပေးမယ်ကိုမေးရဲ့မေးခွန်း तू က B ကဘက်ကဖြေမယ် तू ကမေးကွာ A ကဘက်ကဖြေ A ဘက်ကဖြေရမယ်နော် okay ဒါကပြန်ပြီးတော့ question နဲ့ answer တဲ့ပုံမျိုးဖလှယ်ပြီးတော့လုပ်လို့ရတယ် group နဲ့လုပ်ထားရင်ရမယ်နော် okay so number 5ကိုကြည့်ရအောင် number 5 က work with the same partner look again at the test and answer these questions so ဒါကခုနကတော့ partner ရှိရင်ပေါ့နော်ခုနရေးရတဲ့ partner ဒီလိုလုပ်မယ်တယောက်တည်းဆိုလည်းလုပ်လို့ရတယ် so ဒီချက်ဖတ်ထားတဲ့ test ကိုပြန်ကြည့်ပြီးတော့ဒီ question လေးကိုဖြေမယ် so တရားရှင်းစီဘက်ကို3ယောက်ရှိမယ် so test ကချက်ဖတ်ပြီးတော့ပြီဆိုတော့ကိုယ့်ကို test မှာအဖြေရှာတဲ့အပိုင်းတော့ကိုယ့်ကိုလုပ်မယ်နော် okay so question လေးကြည့်ကြည့်အောင် so Ross Calder Aroni အတွက်ဆိုရင် number 1က what's more important than the apartment to Ross အဲ့တော့ဒီ apartment ကိုအရေးကြီးတာကဘာဖြစ်မလဲဒါတစ်ချက်နှစ်ချက်က why doesn't she get bored with the view so view နဲ့ပတ်သက်ပြီးဘာလို့သူဘယ်တော့မှမပြင်းသွားရလဲပေါ့နော်မငြင်းဝေသွားရလဲ and then the last one why did Gideon think his friend's garden was a park and then ဒါကတယောက်ပြီးသွားပြီနောက်တစ်ခုက Mike Palumbo အတွက် number 1 why did he like being in the city as a boy so သူကလေးဘွားကလေးတယောက်အနေနဲ့ဒီမြို့ထဲမှာရှိနေရတာကိုဘာလို့ကြိုက်တာလဲ why နဲ့မိဟာရဲ့ reason ကိုရှာမယ် and then number 2 why didn't he want to work in Wall Street so Wall Street မှာဘာလို့အလုပ်မလုပ်ချင်ရလဲ and then the last question why does it take him and Veronica a long time to leave their apartment so သူနဲ့သူမိန်းမအတွက်ပေါ့နော်သူတို့ရဲ့ဒီ apartment ကနေထွက်လာဖို့အတွက်ဘာလို့အချိန်ရန်ကြာယူခဲ့ရလဲအချိန်ရန်ကြာရတယ်ပေါ့so မိကုန်းတွေက why နဲ့မေးရတာများတယ်ဆို6ပုတ်မှာ9ပုတ်လောက်မေးရတယ်ဟုတ်တယ်နော် so ဒါလေးတွေအတွက်ဆိုရင်ဖြေရှာကြည့်မယ် so partnership တော့2ယောက်ခွဲလုပ်မယ်ပေါ့ကိုကဒီပိုင်းရှာရင်သူကဒီပိုင်းရှာမယ်ပြီးတော့ရင်ပြန်ပြီးတော့ဖလှယ်ကြမယ်တယောက်တည်းသမားဆိုရင်အကုန်လုံးရှာလို့ရတယ် so ပို့ပြီးတော့နှင်းစက်ကြည့်ရပေါ့ရမယ်နော် so ဒါလေးတွေကို test ထဲမှာပြန်ပြီးတော့ဖြေရှာမယ်ပြီးတော့ရင် partnership ဆိုရင်ကိုယ့်ကိုပြန်ပြီးတော့ဖလှယ်မယ်ပြီးတော့ရင်ဖြေတိုက်ကြရမယ်နော် okay